မျိုးရင်းတိုက်ပွဲစခန်းတိုင်းတိုက်ပွဲတွေဆက်တိုက်ဖော်ဆောင်နေတဲ့ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းဖွဲ့တွေရဲ့စစ်ဆင်ရေးဟာကချင်ပြည်နယ်မြောက်ဖြားပိုင်းပူတောခရိုင်ဘက်အထက်ကိုအောင်ပွဲတွေဆက်တိုက်ရယူနေပြီဖြစ်ပါတယ်။မတ်လ9ရက်နေ့ကနေတပီနယ်လုံးအတိုင်းအတာနဲ့စစ်ဆင်ရေးဖော်ဆောင်နေတဲ့ KIA ပူးပေါင်းတပ်ကမတ်လ10ရက်နေ့မှာတော့ကချင်ပြည်နယ်မြောက်ဖြားပိုင်းမှာရှိတဲ့ဆွန်ဘရာဘိုမြို့နယ်ကခလာရ46စစ်ကောင်စီတပ်စခန်းကြီးနဲ့အတူမျိုးရင်းတိုက်ပွဲတွေပေါ်ဆောင်ခဲ့ပြီးတော့တိုက်ပွဲဟာနှစ်လနီးပါးကြာမြင့်ခဲ့ပါတယ်။တိုက်ပွဲစတင်လာတဲ့မတ်လ10ရက်နေ့ကလေးကမြကျိနားပူတော်လမ်းပိုင်းကိုလက်နက်ကင်နှစ်ဖွဲ့စလုံးကရဲအကန့်အသတ်မရှိတွာလာကွင်းတွေပိတ်ဆို့ခဲ့ကြတာပါ။ဒါပေမဲ့စစ်စင်ရင်နှစ်လအကြာမေလ4ရက်နေ့မှာတော့ဆွန်ဘရာဘုံမြို့တစ်ခုလုံးကိုကရင်ပူပေါင်းတပ်တွေကထိန်းချုပ်လိုက်နိုင်တဲ့နောက်မြကျိနားပူတော်ကားလမ်းပိုင်းကိုပြန်ဖွင့်ပြီးတော့ဒေသခံတွေလိုအပ်နေတဲ့73စီနဲ့အခြေခံစားတောက်ကုန်တွေကိုတည်ယူဖို့ KIA ဘက်ကစစ်တပ်ကိုညှိနှိုင်းခဲ့ပါတယ်။ဒီညှိနှိုင်းမှုကိုစစ်ကောင်စီတပ်ဘက်ကလက်မခံဘဲနဲ့ဒီကနေ့အထိကိုကားလမ်းတွေပိတ်ဆို့ထားစေဖြစ်တာကြောင့်ပူတောင်မြို့နယ်ထဲမှာတော့အခြေခံစားတောက်ကုန်ပြက်လက်တာအပြင်73စီဈေးနှုန်းတွေအစမတန်မြင့်တက်နေပြီးတော့အရက်သားတွေကတော့နေကျင်ဆိုးသလိုပြဿနာတွေဒုနဲ့ဒေကြုံလာရပါတယ်။73စီရှားလို့ဒီလိုအခြေအနေရောက်နေပါတယ်။ဒီရုပ်တံကတော့မြကျိနားပူတာကိုလမ်းပိတ်ထားလို့ပူတာကိုခရိုင်တစ်ခုလုံး73စီမရတော့တဲ့အတွက်နောင်မုံမျိုးကဒေသခံတွေလူအင်အားတုံးပြီးတော့လဲထွန်နေကြတဲ့အခြေအနေပါတစ်ဖက်မှာအခြေခံစားတောက်ကုန်တွေကလည်းပြက်လက်လာသလိုဒီအခြေအနေကိုဖြေရှင်းဖို့အတွက်စစ်ကောင်စီတပ်ကလေကြောင်းတုံးပြီးတော့ကုန်ပစ္စည်းတွေကိုတင်ပို့နေတယ်လို့ဆိုကြပါတယ်ဒါပေမဲ့ကုန်စည်နှုန်းတွေကအစမတန်မြင့်တက်နေပြီးတော့ဒေသခံတွေပို့ပြီးခက်ခဲလာနေပါတယ်လက်ရှိပူတာကိုဒေသခံတွေဘလို့အခြေအနေတွေရင်ဆိုင်နေရပါတယ်လဲအခြေအနေအသေးစိတ်ကိုတော့ဒေတာကန်တယောက်ကအခုလိုပြောပါဗျ။ဈေးကဝင်လို့မရတာဈေးကသူတို့ကပြောတာဘယ်တော့ဝင်လဲလည်းမသိဘူးဘယ်တော့ရောင်းလဲစမတော့မသိဘူး။ Second C ကနပတ်လောက်ရှိလာပြီနော်ဒီတပတ်နဲ့ဆိုနပတ်မြောက်မှာရှိသွားပြီအဲ့လိုခုတစ်ခါကျတော့နည်းနည်းပါးပါးဝင်လို့ရခါကျတော့1000ခွဲ1000ဝင်လို့ရချင်းကျတော့နည်းနည်းပါးပါးရှိလို့ရဘူး။အခုကဟောရှိသွားပြီလေ3-4000 4000ခွဲလို့ရောင်းတယ်အဲ့လိုတော့ပြောတာဘယ်တော့မှရောင်းလဲလို့မသိဘူး။အခုကလမ်းမှာတော့တက်ရှင်းလောက်ထားလို့ပဲဆန်ကီကတော့ဈေးမကိုမတွေ့တော့ဆန်ဆန်ကတော့ဘယ်လဲတပီယာရတပီ1000ဝင်လို့ရဟာကွာ6ဘူးလား9ဘူးလားအဲ့လောက်1000ဖြစ်နေတဲ့ခါအဲ့ဒါတော့ဝင်လို့မရဘူးလေဘယ်မှာတော့ဝင်ရမလဲဆန်ကသူတို့ကမတင်ပေးအခုသူတို့တင်နေဟာကဈေးကလည်းစပက်ရှယ်ဈေးတင်နေတဲ့ခါတော့ဘယ်သူမှမဝင်စားနိုင်ဘူးလက်ရှိစစ်ကောင်စီတပ်ကလေချောင်းတုံးပြီးတင်ပို့ပေးထားတဲ့ကုန်စီတွေကိုလေချောင်းရုံးကဂိုဒေါင်တစ်ခုမှရောင်းချပေးနေပြီးတော့ကျုပ်က20ကျော်ပါတယ်တဖာကိုကျက်3သိန်းခွဲစား3စီပုံးဝတစ်ပုံးကိုကျက်2သိန်းနဲ့ကြာကြံခောက်ဆွဲအထုပ်သေးတစ်ထုပ်ကို9000ကျက်အထိပေးဝယ်နေရတယ်လို့သိရပါတယ်လက်တလောအခြေအနေတွေကြောင့်ပူတောက်ဒေတာကန်တချို့ကတော့မြကျိနားမြို့ကိုထွက်သွားကြသူတွေရှိတယ်လို့တချို့ကတော့နီးစက်ရရွာတွေမှာပဲသွားရောက်နေထိုင်နေကြတယ်လို့ဆိုပါတယ်ဒါအပြင်ပူတောက်ဒေတာကန်တွေဟာပုံမှန်ဧပြီလဆိုပြိုကျပြီးစိုက်ပြိုးလေးရှိတဲ့စဘာကဒီနေ့အထိ73စီပြက်လက်နေတဲ့အတွက်စဘာစိုက်ဖို့ဒေတာကန်တွေပူပြင်နေကြပြန်ပါတယ်။ဒီတော့ဒေတာကန်တွေကတော့တချို့ကြတော့ဒီမြစ်ကနားမှာအမျိုးရှိတယ်လို့ဆိုတာကျွန်တော်အမျိုးရှိသွားနေကြတယ်။တချို့အဲတချို့မျိုးတွေထဲမှာရှိတဲ့ဈေးရောင်းစားတဲ့လူတွေကြတော့လေပြိုပြိုးခုကြွားမှာရှိရဟုတ်ဟုတ်ဒါမှပဲတချို့သွားနေကြတယ်ဆိုင်နေပြေးပြီးလို့။ဒီဟာပဲဒီလေစိုက်ဖို့တပတ်အလုံးအစိုးရနေတဲ့တခုပေါ့။လေဆိုင်မှာတော့ဒီလေတော့နော်ဒီဒီစကိစ္စပဲပြက်လန်းမှုကြောင့်ဒီစာပေါက်တဲ့လူတွေကိုပဲဟာပေးမယ်ဆိုပြီးတော့ပြောတဲ့အခါကျတော့လူလာမယ်မသိဘူးကဆောက်နေကြတယ်ကောပုံကျန်စကန်လဲမှာဘောဒီရောမီရှိုးပါညာဆိုတော့တိုက်ပွဲအဆက်ပြတ်တဲ့ဘောရှိရဆိုတော့ဒီလိုင်းကြောတော့မမျောတော့ဘူးပြည်သူတွေကဟောတက်တက်ဒီဒီစရောက်လာတယ်ဆိုတဲ့ဟာကိုနည်းနည်းလေးမျောလင်းချက်ထားကြတာပေါ့ကျန်တာတော့ဒီလိုပဲဟင်းလေးပဲရှာစားပြီးတော့ကျန်ထားပြီးတော့အဲ့လိုပဲနေကြတာပဲကချင်ပြည်နယ်ကောင်စီဥက္ကဋ္ဌဥက္ကဋ္ဌထိန်ကတော့လေယာစိုက်ပျိုးရေးအတွက်လိုအပ်တဲ့73စီပေပါ1000လေနဲ့တင်ပို့ခဲ့ပြီးတော့ပြည်စာရှိတဲ့လေပိုင်ရှင်တွေကို73စီတွေထုတ်ရောင်းပေးသွားမယ်လို့ဆိုခဲ့ပေမဲ့အခုထိတော့အခြေအနေမထူးသေးပါဘူးကချင်လွတ်လပ်တပ်မတော် KIA နဲ့ပူးပေါင်းအဖွဲ့တွေဟာပြီးခဲ့တဲ့မေလ4ရက်နေ့ကပဲဆွန်ဘရာဘုံမြူရင်းတက်စခန်းကိုတင်ပိုက်ထားပါတယ်ဒါ့အပြင်မနေ့ကတော့ဆွန်ဘရာဘုံမြို့နယ်ကဖုံချန်းဆိုတဲ့တက်စခန်းကစစ်ကောင်စီတပ်သားတွေပူတောင်မြို့အထိုင်ခလာရ46ကိုထွက်ပြေးသွားတဲ့အတွက်အဲ့ဒီတက်စခန်းကိုပါ KI နဲ့ပူးပေါင်းဖွဲ့တွေကတင်ပိုက်ထားပါတယ်ခင်ဗျာ